Okay. A two day way, Savarama, not a two day way. You'll it down night. You got, you done, Bodin. Why? Lapua. Get Pepper, she let. She let. She let it. Go to the Mulu that qua. A pretty. Doody. ติ๊บเลยลูกโนบอลอ่ะลูกอ่ะยืนอยู่เสียกาไปเนาะว่างกามาเนาะอะพี่เสียเสียมะกาแม่ลูกมะกาแม่ลูกตัวมาทายเนาะไม่ได้ลูกเอ้งากระกระไอ้กาอาการนี้ด้วยงากระกระพ่อพ่อเลือดตัวแล้วก็ไม่ต้องนะกาแม่เนาะเออแกโมดิเลยจ้าละมาปวดก้านเนี่ยปวดก้านเนี่ย Boleh lirik jam apa? Kau malah dia. Hello. Eh. Eh, di sini apa mah? Lama lah. Hah? Alah, awak mana nak kau nala? Alah. Eh, di mana mula tu jangan rezabi. Alah, eh di mana boleh dah kau ni, dia kau ni lah gelu. Eh wa, eh biro mah papi lah mana, lain luar ni tu kanali. Eh biro lah ni luar tu jawab di rumah mah. Mak belau le. Wan lah ba, Juli tu cuma saya barai, no? Juli tahu ni, bodoh ni ada rakyat di daerah ini ada lebih orang, tu kulolot itu dia sahabat dia. Eh, rakyat yang dia barai, ya rakyat yang dia tu cira kau dia suai naja, kan ni. วันละบาทนับดูไปท็อปทายาวอะไรกูมีลิสต์สามเองทูละบาทนี่ลองดูนะลองบอกว่าละตัวละตัวละสุดละตัวเนี้ยบาทศูนย์ทู ก็เนี่ยเลยเราจะน้องงานจะเช่าแล้วเดี๋ยวงานจะเช่าแล้ววันวันไอ้บ้าเนี่ยงานจะเช่าแล้วที่เชื่อบ้าจะน้องช่วยยังเป็นกุ้ยมาเนาะตั้งแต่ท้องยี่กุ้ยบ้าเลยจะน้องกุ้ยยังต้องดูดีขับไปท่าบ้าเลย ตู้ละบ่าเขาเดียบยาราโรเกย์ยัยทาร์ดชิโนบ่าจังโรเกย์ดีร้ายยัยทาร์ดชิโนบ่าแล้วตู้บ่าปัจเจนกูไปกูยังไปเดียบยาเขาบ่าเลย เอาไปเลยเบียช่วยยังเป็นกุ้งมาว่าวยันท้องยี่ไปขอไปเลยมีบีน่าจะลงทำมีไหมโน้บาร์เลยเบียนั่นตู้ว่าวันตู้ว่า กูยังได้สามเป็นตัวเป้าไปเลย
1 2 ပါဝေးပါတယ်ဝေးတယ်ဆိုတော့မကြတာပါဒီနေ့စလိတ်မီးကျက်လည်းမရှိတော့ဘူးဝေးတယ်ဆိုတော့မကြတာပါဟုတ်တယ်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 1 2ပါဒီဝဲတော့မဟုတ်ပါဘူးဗျာဝဲတွေလာမယ်ဗျာကျောင်းလိုက်တို့ရှုံးသွားရင်တော့ကျောင်းလိုက်တို့ရှုံးသွားရင်တော့ပွဲပြန်ကောင်းမယ်နော်လေးဟာငါသေးတို့ပွဲကမသိဘူးဗျာတို့ခက်ဖြစ်လားမခက်ဖြစ်လားကိုမသိပါဘူးဗျာကျွန်တော်တို့ live ပေါ်ကနေပြီးတော့ကြည်လာတော့မတွေ့ဘူးဗျာမျိုးလေးဖင်ထိုင်ကြသွားတဲ့စာပင်မှာကိုရသားထိုးချတာမျိုးလေးဖင်ထိုင်ကြသွားပါတယ်ဟုတ်ပါတယ်ဗျာရှေ့ချင်းလုံးမှာတည်ထားတဲ့ပွဲကပြက်တာလားကစားတာလားတော့မပြောရဘူးခင်ဗျာကျွန်တော်တို့ကိုမျိုးလေးဖင်ထိုင်ကြသွားပါတယ်ဗျာဟမ်ကျွန်တော်ကိုရသားထိုးချလိုက်တာဗျာနေအောင်ပြီးတော့ကောင်ပြောမယ်အေးအေးပေါ့စားလေးခေါ်ရတယ်သူပြန်ပြီခင်ဗျာလင့်ခေါ်ခင်ဗျာပတ်တဲ့နဲ့ကောက်ကစီကြီးပြတာပြန်ပြီမဟုတ်ဘူးလေသူကဘယ်ကောင်အင်းမတော်တယ်သူကသူ့နဲ့နေတယ်ပြန်ပြီသူကထိုင်ဖိုက်မှလာသူကခင်ဗျာပေါ်တော့ပါတယ်ပြန်ပြီသူကကျုပ်လူတွေကြောက်မှာပါဘာလို့ခင်ဗျာခင်ဗျာစဉ်းစားနေတယ်ဟာသူကတော့တော်ပြီလေသူကဒီလူတွေပဲခင်ဗျာတော်ပြီလေဆိုเออตัวนี้เนี่ยไปชอบของนี่หมดเนี่ยไม่เข้าป่ะครูโหเบ้งก็มาเลยเบ้งก็อยู่แล้วโหโหก็จะเอาพี่อ่ะไปอ่ะเดี๋ยว9รอบแท้บ่ฮั่นล่ะอะดูจะได้กอกซาอะดูจะบอกว่าเดี๋ยวหมดเดี๋ยว9รอบแท้ဆိုလို့ရှင်จุกอ่ะโหปิ๊วจิ๊ดต้องกูขอเอาตู้ประธานเนี่ยมาดิตู้เจอตัวเดียว1,000 ตู้ตะเต็งดิตู้ตะไกลตะเต็งดิอืมโหตู้อ่ะหมดโหก้าจนไล่ไปตู้ကောင်းပြီဗျမိုးကတော့ချင်းဝဲတော့မသိဘူးဟုတ်ကဲ့ပြန်ချုပ်နေမှာကျွန်တော်ဘာမချုပ်ပါဘူးဗျအဲ့လိုချုပ်မှာတော့ကိုကူကပါမြင်ရလဲမြင်အိုက်ကောင်လေးကိုလုံးချုပ်တည့်ရဲ့ကောင်လေးဆိုခင်ဗျရုပ်ပြန်နေဆိုင်ပါဘူးချုပ်ကပြောပြောအဲ့ကိုစိတ်ကိုစားတော်လို့စားကြတော့ပြောပါလေကိုစိတ်ကိုစားတယ်ကျွန်တော်ရုပ်နှောင်းပြည်တယ်ကျွန်တော်ရုပ်နှောင်းပြည်တယ်ဟိုတိုက်တယ်မှာပါကုန်ပြီချွေချင်းလုံးမှာပြိုင်ပွဲက9ရက်နေစမှာပါဗျနောက်လ9ရက်နေ့ပါကျွန်တော်တို့တပတ် 4-2 ပါကျွန်တော်စာပင်နေပေါက်သွားကျွန်တော်တို့ရက်လက်စကားပြောတော့စိုက်တီဟာရေအော်မျိုးလေးငင်းမျိုးလေးငင်းချက်မိနေပါတယ်ဟိုက်2ပါဟုတ်တကယ်ပြေးတာလားဘာလို့ပြေးရတော့ဟောဘုတ်ဘုတ်ပြေးယူမှာနော်ခေါမှာလေဗျာဘုတ်သိန်းလေးပါကျွန်တော်ရက်ဖန်းကတော့ရက်ဖန်းကတော့မတော်ဘူးမတော်ဘူးရက်ပြီးဖန်းတဲ့နေရာတော့ဘုတ်သိန်းကိုမြည်ရလို့မရှိပါဘူးဗျာဟုတ်ပါဘူးပါ please အေးပါလေရေကျေးဇူးပြုပြီးတို့နေပါလေတူတူလေးကွာတော်တယ်ဟာဟိုက်ဟိုလူကြီးလွတ်ထားလေလွတ်တယ်အဲလွတ်တယ်ဘယ်ဘယ်သားအောင်မယ်ဘယ်ဘယ်တော့သားအောင်မယ်ဥမဝေသားလေးလာပါပြီဒီချိန်မှာတော့ဥမဝေသားလေးအေးအဲ့လိုဥမဝေသားလာပြီဒီချိန်မှာကိုထက်ဆိုတသားနဲ့လာပြီဟုတ်ပေါ့အဲ့တော့အဲ့ကတိညီကြီးနဲ့နေရမှာကောင်းပါတယ်ဗျာအေးလက်ကောက်တာလေးချားရင်ပါတယ်လက်ကောက်တာလေးချားရင်ပါတယ်မအားဝေးလို့မဟုတ်ဘူးဗျာမမီလို့လွတ်လိုက်တာမမီလို့လွတ်လိုက်တာပါအာပြောပြမီပြောပြမီအိုက်စာပင်ထုံးမဲ့သူ38ပါခင်ဗျာ38ပါဘုသိန်းထိုးရင်35ပါ
ပြောပြမိကရင်လေးကဖင်ချတော့တော့မမြင်ဘူးတော့ချုပ်နေတာတော့ချုပ်နေတာကိုလိုတော့ရှင်းမပြရပြောပြမိဝေးပါတယ်ဝေးပါတယ်ကျွန်တော်ဒိုင်ဆိုင်ကားသမားများမှတ်နေလားပြောလိုက်ပါကိုမဲကြီးတပါတော့ဟာပြောင်းလာလေဦးမောင်အဲ့ဒီရတော့အားအားရများနေတယ်အမှန်တော့ဝေးလို့လွတ်တာမဟုတ်ဘူးမမီလို့လွတ်လိုက်တာပိုသိမ့်ရှောင်းထားရှားထားပါရှောင်းထားရှားထားပါဘယ်ကနေရတာဟုတ်လားဘယ်ကနေရတာဒီဘက်လောင်းရောဒီဘက်ကမရှိတာဟုတ်ကရှိရဟာပြည်သားရရည်သားပြောလိုက်ရဦးမောင်လေးနဲ့ဘိုသိန်းလေးသူကြိုက်တော့သူမကြိုက်ဘူးလေကွင်း56လမ်း118ချင်းချောင်းမင်းကွင်းနော်56လမ်း118ပါကုသရိုင်းကိုပဲလေး56လမ်း118ပါအခုနောက်ညတော့ကိုစုမနိုင်ဝင်လေရတာဟုတ်ပါဦးဟုတ်ပါဦးရှောင်းထားမယ်ရှောင်းထားမယ်ရှားထားမယ်ရှောင်းထားမယ်ရှားထားမယ်ဘုသိန်းမြေကြီးထောက်တဲ့လုံအောင်ပူနာပါရယ်နော်ခွင်းလဲနေပါလေတစ်ချက်လောက်ပါခေကောင်းပါရယ်ကွာဘုသိန်းဘုသိန်းတကယ်ကောင်းပါရယ်ကွာမဘလောက်လဲတူးစစ်ပါတူးပါလေကွာဒီမှာတော့လေးပါပါဒီမှာပြီးပြန်တူးပါဒီမှာကွာနေပါလေဘလို့ရှိသေးလဲစားလာတူးစစ်ပါတူးစစ်ပါဟောကောင်းပါလေကွာဟိုကောင်းအောက်ကအောက်ချောနေတယ်မျိုးအောက်ချောအောက်ချောနေတော့ဟုတ်တယ်ဟွန်းဘယ်နာလဲစပိုင်းလဲစစ်ပါတော့ပါပါဘယ်ထွန်းလို့ရတူးစစ်ပါလေကြားလေးကာမိတယ်ဗျာမိတယ်ဗျာနိုင်ပုတ်ပါနိုင်ပုတ်ပါကိုဘွားရေနိုင်ပုတ်ပါနော်တရရလားကောင်တော့မတဲပါဦးခင်ဗျာဟုတ်ဗျာကိုရသမတဲပါဦးခင်ဗျာဟုတ်ကောင်းတယ်ကွာ။အော်နိုင်ပြီ။ဖေခါ။လောက်ကောင်းကြီးညာလာရတယ်ကွာ။ဟုတ်ကဲ့။ဒီကိုကြားရတော့လည်းတော့မဟုတ်ဘူး။ဘာကြီးလဲတပန်းဆီချရတယ်စစ်တူပါစစ်တူပါဝေးပါတယ်တူစစ်ပါဝေးလုံးနေဝေးလုံးနေများနေပါလေကဲကောင်းမယ်ကားတော့ပါလေရတူးစစ်ပါတူးစစ်ပါ
这都吧。这都是吧。这都吧，不得路嘎的那撇啦，没撇不啦，怎么撇不呢？都吧来着，喏，你那不得路没撇吧？这是吧？羊肉、馒头，这么要吧嘞？啊，都搬来哪家嘛？哎呀，错了，哎呀，错了，错了。好了，都搬来哪家嘛？我这现在我输了嘛？那没输，那没输的，怎么个错多啊嘛？太少输。好了，现在没输的就是哎呀，厉害厉害，看到不？啊，都现在我都拿高拿过。Three seven 嘛 ，seven three 吧。看哪刚才？你压了吧？压了的。空气，别人刚才不是空气？啊，也怎么样？嗯。好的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 。别多看嘛嘞，是咯？就那说我欧吧，看咩啊？我欧是吧？就那来没有不不变？就那别那家，别那家。不能说，不能买那些。不能买那些。啊，那你要着要那手干的，干的，你那手干的嘛？你现在说嘛哩？给俺做人，都都都都都都有了Ready?
ဟုတ်ပါတယ်တပိတ်ချင်းတပိတ်ချင်းဘက်ကငိုဟုတ်လားတပိတ်ချင်းဘက်ကအချင်းပြည်နယ်ဘက်မှာပါအချင်းပြည်နယ်ဘက်မှာပါတပိတ်ချင်းပါအဲ့လိုအဲ့ဥမောင်းတော့ကားစရာလားကားစရာလားအေးမနေ့ပြောင်မေဝါစင်းတဲ့ကြောင့်သိတယ်မလားစက်တဲ့ဘူးနော်စက်တဲ့ဘူးအေးစက်တဲ့ဘူးဝါလေးဘာလဲအဲ့စက်တဲ့ဘူးကြောင့်စက်တဲ့ဘူးကြောင့်လေအေးဘယ်နာမည်လဲဆိုတော့ဘာလဲရှမ်းလေးကျွန်းတောင်ပဲကြပြပေါ့အေးရှမ်းလေးကျွန်းတောင်ပဲလေရှမ်းလေးကျွန်းတို့ဟိုဘာပေါ့မလေးကန်တော်ကြီးပဲလေအေးတောင်ပဲနည်းနည်းသွားရင်ရောက်ပြီအဲ့မှာလူစုလိုက်မယ်လေအကုန်လုံးဟွာကြမှာပေါ့ဟိုးရောက်10ယောက်ကြမှာပေါ့10ယောက်เออเฮ้ยยาจ้าเล็กจีเว้ยเอ้ยแม่บ่นี่ส่งมาเด้เนาะไอ้หัว10นาที10นาทีอยากลากันเลยเนาะแล้ว10นาทีแล้วถั่วมาเลยเนาะโอเคเดี๋ยวหัวบ่เดี๋ยวสักคนเนาะเอ้ยเอาไปโอเคป่ะဟုတ်ပါတယ်ကြာမုံမေဘက်ကသွားမှာမဟုတ်ပါဘူးမဘိန်မသိဘူးဗျာအဲ့ဒီငအိုးကကချင်းနဲ့ရှမ်းဆက်ဘက်ကလည်းတော့ကိုရိုးမရှိတော့ဟုတ်ကြဟုတ်ကြအဲ့ဒါသူကတော့မထွက်ရဘူးသူကထွက်ရဦးဟို11မှာဟဲ့တခါလေးပေါ့11ဖိုးပါ11ဖိုးပါဟုတ်11မှာ5မှတ်7မှတ်ပါ5မှတ်7မှတ်ပါငါအိုးကကချင်းနဲ့ရှမ်းအဆက်မူမိတ်ဖက်ကသွားရမှာမဘိန်7မှတ်5မှတ်ပါစတမတ်ငါမတ်ပါတန်းတူလာလားဆိုတော့ကိုယ်ပဲလိုက်ကြပါဦးဆိုတော့စတမတ်ငါမတ်ပါไล่ล้วนนี่บาเลยครับไล่ล้วนนี่บาเลยไล่ล้วนมา
တော့ဝါရီဘေဘုံမတတ်နိုင်လို့မလွတ်နာပါဗျသတ္တမ5မှတ်ပါ 11-5 မိရမယ်ဆိုပြီးတော့ तू ကပါဝါတိုက်ချေကန့်တာငါအိုးမျိုးလေးကြောင်းနိုင်သဟုတ်ပါရဲ့ဗျမျိုးလေးကြောင်းနိုင်သွားမှာပါသွားမှာပါနော်2 5ပါစနမ5မှတ်ပါဘူလီယာမသူပေးတယ်ဘာလဲသူပေးတယ်လားညိုလေးကြောင်းနဲ့သွားမှာလားဟုတ်ပါတယ်မင်းမင်းပြန်သွားမှာပါမင်းသားကြီးကိုကြီးညိုလေးကြောင်းနဲ့ဖြစ်နိုင်လားဦးမောင်ဖြစ်နိုင်လားဆိုဖြစ်နိုင်ပါလားဗျဖြစ်နိုင်တယ်ဖြစ်နိုင်ပါလေမင်းသားကြီးကိုကြီးတပတ်ကမဟုတ်ပါဘူးကျွန်တော်တို့2ရက်နေဆိုတော့ခဏဝဲကကြာမှာရှင်စစ်3ပါကောင်းကောင်းဘာဘောတော့ကောင်းတယ်မောင်ဘာကောင်းတော့ဟုတ်စပါစစ်ဟုတ်ပါစစ်ဟုတ်ပါဘယ်လေးပါမှာပါဗျဘယ်လေးပါလားပါမှာပါလေဘယ်လေးပါမှာပါ7ဟုတ်ပါဟုတ်7ပါခေတော့ကာကာဆန်တော့อยู่หมู่นี้ဩပဇာလေးပဇာလေး3000ကိုကိုကားရက်တော့อยู่အောင်မလား3000လောက်လေ3000ကဲကဲမီးရေတော့ဘူးပါအောက်ကိုမြတ်ပါလေအခုတတိပြေအောင်လို့ပဲဆက်ပါမယ်ဟုတ်ပြတ်ပါမယ်ဟုတ်တယ်ကျများလွန်ကြည့်ဒီတိုင်းတော့ဒီတိုင်းတော့ကြည့်မတော့ပါဘူးငါဒါညလေသွားပြီးလို့ကျင်ပေါ်တယ်မဆောက်ဘူးကဲဝဲဆိုဒီကောင်လည်းအဲ့လောက်ဒီလောက်ဆိုရင်တော့ပြတ်ဆောက်ပါဒီကောင်ကျောင်းလိုက်ပြရတာကဒီမှာမဆောက်ပါဘူးဘယ်တော့ခံမလဲမျိုးလေးတို့ကကျွန်တော်ငအိုးပါဗျငါရေးချငါဝက်စင်းနှလုံးပေါင်းငါ
အားလုံးကြီးဒီချောင်းဝင်ငါဒီနှလုံးမအိုးငါအိုးငါအိုးပါငါမပါငါအိုးမြို့ပါငါအိုးမြို့ပါဥယံပိုင်ရေပါလက်နဲ့လည်းမထည်မင်းအသာကြီးပဲထိုးလိုက်ကွာ35ဟုတ်ပါရဲ့ဗျအနေခံနေပါကျွန်တော်တို့အဲ့ရဇာတိနယ်မြေကတယောက်နှစ်ယောက်ပါပါတယ်ကျန်တာဧည့်တယ်ပါအေးပွိုင်ပါအေးပွိုင်ပါhello hello we are so hello ung ung ne naw ba ung ung ne su sa lo paw ya ko ma le ba de ma hodum ma ngai ne ne paw ya ba ne ne ai ba ha pa de le ai ba di do de la ha ni ba ri ni kan na ji so do le လေးပါဦးကောင်းပါတယ်ဟဲ့ကျွန်တော်ရပြည့်ချက်ဟမ်ကျွန်တော်ရပြည့်ချက်ဟုတ်ပြီတော့လားဟုတ်တော့ပွဲလည်းမရှိတော့ပေးလည်းမရှိတော့ရအောင်အော်သူကအေးချာချာလာတယ်ဟမ်ချာချာလာတယ်အပန်းဆိုင်ပါတော့အော်သူကဒီလိုပါသူလည်းမပါဘူးချာလိုက်တော့ဟိုဖိ